အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Vibox Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုလေးကတော့သူ့ရဲ့မောင်ပေါ့နော်16နှစ်အရွယ်မောင်လေးရန်ကုန်မှာပျောက်သွားလို့ပေါ့နော်အာဆိုရင်ပူပန်ပြီးမှပေါ့နော်လိုက်လွင်ထားတဲ့အမတယောက်ရဲ့ live လေးပဲဖြစ်ပါတာပေါ့နော်အဲ့တော့ဘာကြောင့်ပျောက်လဲဆိုတာအတိအကျတော့မသိသေးပါဘူးပေါ့နော်အခုချိန်မှာထွက်နေတဲ့ဒီဥပဒေတည်ကြီးကြောင့်ဖြစ်နိုင်တယ်ဆိုတာတော့ကျွန်တော်စဉ်းစားသုံးသပ်နေကြပါပေါ့နော်အဲ့တော့သူပြောထားတဲ့အရာလေးတွေဘာလဲဆိုတာကျွန်တော်တခြားတော့ကြည့်လာပါတော့နော်ဒီလိုရပြန်လာတော့မိမောင်လေးကခုမှ16နှစ်ပဲရှိသေးတာ16နှစ်ပဲရှိသေးတာ तू အဲ့ဒါကိုဘာမှသူစိတ်ဥဒါချခဲ့ကြလည်းမရှိဘူးကွာ तू အဲ့ဒါចောင်းသားလေးဖြစ်တယ်ငယ်လေးရှိသေးတာဟုတ်ငယ်လေးရှိသေးတာအဲ့တော့ဒီနေ့က तू ကမနေ့ကတော့ဗာပြောလဲဆိုတော့အိမ်မှာပဲ तू ကအရန်လေးကြောက်တက်တယ်အဲ့ကလေးရလေးအရန်ကြောက်တက်တာအရန် तू မှကြောက်တက်တဲ့စိတ်ကအရန်ရှိတာအဲ့တော့ねဒီနေ့ခုနေ့နဲ့နေ့ကလေးတော့မာကြီးဒီနေ့မဟုတ်ဘူးမနေ့ကနေ့လေတော့မာကြီးရေးတဲ့ညာမာကြီးရဲ့တာတငယ်ချင်းမွေးနေရှိလို့တဲ့တာသွားချင်လို့တဲ့အဲတညာအိတ်ချင်နဲ့အရင်တော့မမင်းတော့လဲတန်းမှနေတာဖြစ်တဲ့အတွက်လဲတဲ့အိမ်မှာတော့အဲ့ဒီမှာကြာနေတာကြာနေပြီဆိုတော့တငယ်ချင်းအပေါင်းသင်းတွေအများကြီးရှိရယ်ကွာဒီလားအများကြီးရှိတော့ तू ကသူ့ကိုစပိတ်တစီလဲဝယ်ပေးထားတယ် तू ကအဲ့ဒီမှာပဲ तू ကနေတယ်နေတော့အဲ့ဒါနဲ့ okay ရောက်ပြီပေါ့ဆိုတော့ तू ကသွားချင်တယ်ဆိုတော့ကဲသွားချင်တယ်ဆိုတော့သွားပေါ့ဆိုတော့လွတ်ပေးလိုက်တယ်လွတ်ပေးလိုက်တော့တာစပိတ်ရာရဲ့ပြက်နေလို့တဲ့တာစပိတ်ကိုလည်းပြင်ချင်တယ်တဲ့တာစပိတ်ကိုလည်းပြင်ချင်တယ်တဲ့ဆိုတော့ဘလောက်ပုံမှာတော့ဆိုတော့3000လောက်ကုန်မဲ့တယ်ဆိုတော့โอเคအဲ့ဒါဆိုတော့အမအပေးလိုက်တယ်အမရအရင်ရဆိုတော့အမကပုစီပုစီဖြစ်တယ်အခုဒီရက်ဒီတဲဆိုမင်းလုံးဝဘာမှမပြောဖြစ်တာသူ့ကိုလေအော် तू စိတ်ကျမ်းသာနေပြီးရောဆိုပြီးတော့ထားထားတာအခုမနေ့ကတော့သွားတယ်သွားတော့တညာလုံးလဲလိုင်းတက်တယ်နေကင်းကလည်းတွေ့နေကင်းကလည်းလိုင်းတက်တယ်အကောင်ဘာမှမဖြစ်သေးဘူးနေကင်းကလည်းလိုင်းတက်တယ်ဘာမှမဖြစ်သေးဘူးအဲ့ဒါနဲ့နေ့လေ2နာရီ3နာရီလောက်ကြာတော့မင်းကပြန်လာသေးဘူးလားလို့ဖုန်းဆက်တဲ့ချိန်မှာ तू ကလုံးဝဖုန်းမကိုင်ဘူးဒီမထွက်နဲ့သေးလေးတို့ရအနေရရမ်းရရဲ့အနေရရမ်းရရဲ့အဲ့တော့သူပြောတယ်မောင်လေးနေပဲပြောနေနဲ့နေရကြောက်တယ်လေဘယ်မှမသွားနဲ့ပြောတယ်ပါဘူးမောင်ဘူးမောင်ဘူး तू ကစပိတ်နဲ့လည်း तू तू အရင်ကြောက်တယ်ကလေးဘယ်မှလည်း तू မသွားရဲပါနဲ့အခုကျတော့သူတကယ်ချင်းနေနဲ့သူတကယ်ချင်းနေရှိကိုစစ်သွားမယ်နဲ့လိုက်သွားတော့ဗာပြောလဲဆိုတော့ဟိုအားတဲ့နေလဲတဲ့ကိုအားတဲ့နေလဲတဲ့ကိုအားတဲ့၄နိုင်လောက်တဲ့ကိုအားတဲ့ तू ပြန်သွားပြီတဲ့ तू ပြန်ထွက်သွားပြီတဲ့ဆိုတော့အဲ့တင်ငယ်ချင်းကိုပြန်လာမယ်လို့လည်းပြောတယ်အဲ့ဒါအဲ့ဒါကြောင့်မလို့ဆိုပြီးတော့တခါလဲအဲ့ဒါနဲ့ကဲအဲ့ဒါဆိုရင်လည်းပြန်လာမှာပေါ့ဆိုပြီးတော့နေတော့အခု9နာရီ10နာရီတည်းရှိတော့မင်းအဲ့လဲလဲကိုလိုက်သွားတော့လဲလဲကိုလိုက်သွားတဲ့အဲဒီမရှိဘူးဟိုမှာလဲဟိုမှာမွေးနေ့လောက်တက်ကောင်းလေးကသူကပါပြောလဲဆိုတော့အမကြီးလည်းကျွန်တော်တို့အတူအရင်ပြန်သွားတာတဲ့သူတယောက်တည်းမဟုတ်ဘူးတဲ့သူတငယ်ချင်းနဲ့မဟုတ်ဘူးသူကအဲ့နောက်မှာကွာမင်းတို့ကအခုကလဲလဲကနေပြီးတော့တင်ငယ်ချင်းကိုပြောင်းလာတာဖြစ်တဲ့အတွက်နေကနည်းနည်းလှမ်းသွားပြီလဲတော့လာဖြစ်တော့နည်းနည်းဝေးတဲ့လူတွေပေါ့နော်အခုမင်းကလည်းလဲတာဖြစ်တဲ့အတွက်ဒီဘက်ကိုပြန်လာမှဖြစ်တဲ့အတွက်ဝေးလို့ဆိုပြီးတော့ तू ကအရင်ပြန်သွားတာလေဆိုတော့အော်ဟုတ်ပြီပေါ့ဆိုပြီးတော့အခုအချိန်ကြီးလုံးဝဆက်တယ်မရဘူးကလေးကအေးရစဉ်းကျင်ပုံကောင်းတယ်မင်းတို့ကမန္တမတော့ပဲရှိရအေးရစဉ်းကျင်ပုံမတော့တယ်နော်တနာစီမတွေ့ကြပါနဲ့အခုချိန်အရင်အရင်ပြားတယ်အရင်မတွေ့ကြပါနဲ့အပြင်လောကမတွေ့ကြပါနဲ့ဒီချိန်ကြီးမှာ9နာရီကျော်နေပြီဘာဆက်ပြောမှမရဘူးပါဆက်တွေ့ပါမရဘူးဖြစ်နေတယ်ပါဆက်တွေ့ပါမရဘူးအမေရဲ့အောက်တင်းပါတယ်မင်းမောင်လေးပုံတင်ထားတယ်တွေ့လို့ရှိရင်မင်းကိုဆက်တွေ့ပေးကြပါဦးလို့တောင်းပါပါရဲ့အမေအမေရလည်းအိမ်မှာအငုံနဲ့အရှင်နဲ့ तू အရင်ကနှလုံးကနည်းနည်းမကောင်းတဲ့လူဖြစ်တော့ तू ကလုံးဝငိုရိုပြက်လက်ကျွန်တော်ကလည်းနောက်တစ်ခုကပါလဲဆိုတော့ဒီမှာမွန်တမနှစ်ယောက်နဲ့နေတာကျမကသူ့ရဲ့တောင်ဝင်းကိုတိတ်ကြတယ်တန်းတားရအခု तू အဲ့လိုလှုပ်သွားဘယ်လိုလုံးဝလုံးဝလည်းမသိဘူးပေါ်ဘုတ်တဲ့ပေါ်ဝမရှိလို့စပိတ်တာပေါ်ဝမရှိလို့စပိတ်တာလက်ခံတယ်အခုဒီချိန်ရောက်နေပြီအဲ့ရဲ့လုံးဝဆက်တယ်မရတော့တာနေ့လည်တော့ဖုန်းခတ်တယ်ဖုန်းဆက်တယ်ဖုန်းဆက်တယ်ဖုန်းဆက်တော့ဖုန်းကိုမကင်ဘူးဖုန်းလူခံတာလည်းမဖြစ်နိုင်ဘူးတဲ့လေဘာလို့ဖုန်းလူခံတာမဖြစ်နိုင်ဘူးလဲဆိုဟိုနဲ့ဒီကအဲ့သူ့မှာစပိတ်တစ်စီးလုံးနဲ့ပါသေးတာဖုန်းလူခံရလည်းဘာမှမဖြစ်ဘူးသူပြန်ဖို့ပြန်လာနိုင်ရမှာအခုကပြန်ဖို့ပြန်မလာတာအခုချိန်မှလေးအကောင်းဆုံးကတော့အပြင်မထွက်တာအကောင်းဆုံးပဲအရန်ကိုအန္တရာယ်များတယ်အရန်အန္တရာယ်များတယ်ကဲနော်အခုတရမင်းမောင်လေးကအသက်က16နှစ်ဆိုပေမဲ့လူကနည်းနည်းထွားတယ်မမြင်နဲ့ဆိုအရက်ကမတိတ်မရင်ဖြစ်နေရမတိတ်မရင်ဖြစ်နေတော့ဘယ်လိုပြောရမလဲနှစ်စီကြစရာပဲပြောရမလားအတူလာတဲ့တယောက်ကလည်းအသက်ရေ तू ကအတူဆိုပေမဲ့ तू ကလဲတဲ့ဖြစ်တဲ့တော့သူတို့ကပြန်သွားပြီအခုမမြင်တော့ဆဆိုကလဲတဲ့ကိုလိုက်ပြီးတော့တိမ်စင်းတိမ်တက်လိုက်မေးကြည့်တယ်ကောအာအဲ့လိုဖြစ်ပေါ်များတယ်အသက်ရေအဲ့ဒါကြောင့်မလို့ပါဟာဘာလဲ
ဘာဖြစ်တယ်လဲဆိုတော့တိကျတော့မတိရသေးဘူးဆိုပေမဲ့ဒါပေမဲ့အခုချိန်မှာပေါ့နော်ဘီသူစစ်ဥပဒေနဲ့လူတွေစုဆောင်းနေတယ်ဆိုတဲ့ဟာကြီးရှိတော့တော်တော်လေးစိုးရိမ်နေတယ်ထင်ပါတယ်နော်အဲ့တော့ပစ္စည်းလူတွေဆိုရင်တော့ဖုန်းပါသွားရင်တော့မလူကပြန်လာလို့ရတယ်ပေါ့နော်အဲ့တော့ဘာအချိန်နေမှာတော့မသိသေးဘူးပေါ့နော်ဒီစုဒီဘီသူစစ်ဥပဒေအကြောင်းပေါ့နော်တော်တော်လေးကြီးကွဲနေရတယ်ဆိုတာတွေ့နေရတယ်ပေါ့နော်မင်းမောင်လေးပေါ့ဒီပရိုဖိုင်းအထဲမှာတင်ထားတဲ့အစီအစဉ်လို့ရှိရင်မင်းကိုရှင်းပြီးတော့ဝါချပေးကြပါလို့ကလေးရကူမ16နှစ်ပဲရှိသေးတယ်ကလေးရကူမ16နှစ်ပဲရှိသေးတယ်ငယ်ငယ်လေးရှိသေးတာစပိုင်လေးနဲ့စပိုင်လေးနဲ့ဘယ်လိုလုပ်ရမလဲမသိဘူးသူတငယ်ချင်းနဲ့အကုန်လုံးလဲဝေရှာပြီးပြီးမတွေ့ဘူးထဲလိုရတာတော့ကမိပြညာပိုင်းမှာနည်းနည်းကျွမ်းတဲ့လူရေရှိလို့ရှိရင်မမေကိုစီးပြီးမတစ်ချက်လောက်ကူညီပေးကြပါသူ့အကောက်ကိုဝင်ရချင်လို့ပါဒီမှာနည်းနည်းလှုပ်တက်တဲ့သူကဝင်ရတာဘလို့မှဟဲ့လို့မရဘူးဖြစ်နေလို့ပါနည်းနည်းအတကမဖြစ်သေးဘူးချစ်ကလေးတို့ရဲ့အခုမှ9ရက်ပဲရှိသေးတာအခုမှ9ရက်ပဲရှိသေးတာအခုမှ9ရက်ပဲရှိသေးတယ်ကဲတော့အတမဖြစ်သေးဘူးနော်အမတရားပဲတော့ကအရန်ဆိုးတယ်တိလားအမဒီရောတော့ရန်ကုန်မှာနော်ရန်ကုန်မှာဖြစ်နေတယ်။မင်းမောင်လေးကအသက်17နှစ်กว่าတယ်။သူ့ကိုငယ်ငယ်လေးကကလေးလိုပဲတည်ခဲ့ရတာ။အခုကအကုန်လုံးကလေကိုယ်အဖြစ်တည်းရွယ်အရာလည်းကိုယ်အဖြစ်ပြောနင်ခေါ်ထားလို့ဖြစ်တာနင်ကြောက်ဆိုရဲဟာမျိုး။အမဒီရောနေနဲ့အကုန်လုံးလှုပ်ပေးနိုင်တာအကုန်လုံးကိုလည်းလေအကုန်လုံးလှုပ်ပေးနိုင်နေတာအကုန်လုံးကိုလည်းလေအကုန်လုံးပေးတယ်အခုကလူကလေစိတ်တစားအယူမိုင်းလို့ဖြစ်နေတယ်လင်ကားကိုသွားကြည့်လိုက်အောက်ကိုသွားကြည့်လိုက်အောက်ကကွေးနေသူကဘလို့မှမတည့်ဘူးအောက်မှာကွေးရှိတယ်အဲ့ကွေးနေသူကဘလို့မှမတည့်ဘူးကွေးလျားအောင်းနာနေတဲ့လူဝဲတော့အတင်းချက်ပြေးကြည့်ပြန်လာပြီလားဆိုတော့စိတ်နဲ့အမေတို့မှာယောက်ျားတယောက်ယောက်ျားလေးရတယ်မောင်လေးရတယ်အကြီးအမျိုးထဲမှာဆိုလို့အမေတို့အမျိုးထဲမှာယောက်ျားလေးရ3လောက်လောက်ပဲရှိတယ်အမေမောင်လေးရအငယ်ဆုံးပဲအဘိကူချိန်မှာအကောင်းဆုံးကလေအပြင်မထွက်တာအကောင်းဆုံးပဲတဲလေးတွေနော်အရန်ကိုအန္တရာယ်များပါတယ်အပြင်မထွက်ကြပါနဲ့အရန်အန္တရာယ်များကဲပြောပြီနော်အရန်ကိုအန္တရာယ်များတယ်စိတ်ကူးကလေးတွေကလေသူတို့ရဲ့စိတ်ကူးစိတ်တန်းထဲမှာဘာတွေတွဲပြီးဘာတွေဖြစ်နေလဲကိုမသိဘူးအယူတွေလည်းတာနေတာလားဘာတွေလှုပ်သွားမှန်းလည်းမသိဘူးဘာမှလည်းစက်တယ်မရဘူးသူတို့ကလေသူတို့အတွေ့ထဲမှာလေဖြုတ်အောင်တော့လေသူတို့စဉ်းစားချင်တာသူတို့စဉ်းစားပြီးသူတို့လှုပ်ချင်တာကိုလှုပ်နေတာအရန်မိဘတွေလူကြီးတွေကိုလည်းလက်မကြည့်ဘူးသူကိုယ်တိုင်မဆက်တွယ်လို့မရနေတာလားဘယ်နိုင်ငံကိုရောက်နေလဲမသိတာတကားမလေးဒီလောက်လောက်ထိကျမမှာတော့ကမများဘူးတော့ကများစရာကိစ္စလည်းကျမမှာမရှိဘူးအခုတော့တော်တော်ကျမတော်တော်စိတ်ဆင်းရဲတယ်ကျမကိုကြည့်လိုက်အများကြီးတော်လက်ထွက်မြတ်နေတာပဲပြုံးယော်နေတာပဲတွေ့မယ်အခုကျမဒီမှာကြည့်ကြည့်ရောအမေရဲ့ profile ထဲမှာအတီးအကောက်ဝါထဲမှာအဲ့ကောင်ကလည်းမပရိုဖိုင်မှာတင်ထားတဲ့သူ့ပုံလေးတွေ့လို့ရှိရင်မင်းကိုဆက်သွယ်ပေးကြပါဦးလို့နော်ဆက်ပေးအပြူလေးနဲ့ပါလူပြောက်ကအသေးလေးရအခုချိန်ကြီးကြတော့9နာရီ10နာရီဖြစ်နေတော့မနေ့ပြန်မှဆက်ပြီးတော့လှုပ်ရမှာတငယ်ချင်းတွေအကုန်မေးပြီတငယ်ချင်းတွေအကုန်မေးပြီသူတို့တငယ်ချင်းတွေပြောတဲ့စကားနှစ်ခုနဲ့ပါလေစိတ်မပူပါနဲ့ဘာလို့စိတ်မပူပါပါတော့သူတို့ကအိမ်မှာနေပြီးစိတ်မပူပါနဲ့ပြောနေတာစိတ်မပူပါနဲ့စိတ်မပူပါနဲ့ဘာလို့စိတ်မပူပါမှာလဲဘာလို့စိတ်မပူပါမှမသိဘူးအခုချိန်မှအသေးလေးရအခုချိန်ကျတော့သွားပြီးတော့ဟိုအပြစ်လို့မရတော့မင်းတို့မနှက်ပြန်တိစောက်ကြည့်ရတော့မှာဘာမှလုံလို့မရတော့တဲ့အနေထားဖြစ်နေပြီကွာအချိန်ရလဲ9နာရီခွဲနေပြီးတော့မင်းတို့ကဒီသင်္ကန်းကျိုးကိုရောက်တာလဲတပတ်လောက်ပဲရှိသေးတာတပတ်လောက်ပဲရှိသေးတာဖြစ်တဲ့တော့ဒီဘက်ကမိမတော့ခုဖြစ်တာမဖြစ်နိုင်ဘူးသေးလေးဘာလို့လဲဆိုတော့သူ့မှာတရားဝင်ရည်စားကိုမရှိတာသူ့မှာတရားဝင်ရည်စားမရှိဘူးတရားဝင်သူနဲ့ကြိုက်နေပါတယ်ဆိုတဲ့ဟာမျိုးမရှိဘူးအဲ့ဒါကျမအတိဆုံးဟုတ်တယ်အရင်ချက်တက်တာအရင်ချက်တက်တာအဲ့ဒါကိုကိုကလေစိတ်ထဲမှာမခံမရနိုင်ဖြစ်နေတာအရင်ချက်တက်တာအဲ့လိုမျိုးခရီးသွားလို့စစ်ချင်းစေးချင်းဆိုသူ့ဟာလေးတို့တို့ဖြစ်နေရအရင်ချက်တက်တာအရင်သူ့ကိုအဲ့လိုမျိုးတရားရောက်ကအဲ့လိုမျိုးဟာဖြစ်သူ့ကိုသူလာသူဖိုက်တာလို့ကော်ချွတ်လို့ဘလို့ဖြစ်နေလို့လောက်နေတာ
ตุ๊กตุ๊กอ่ะเสียไอ้หลุหลุไม่ตายหลุหลุลงนี่ล่ะยังจောက်ตัดอ่ะมึงปิ้งหลุนตัวแล้วปิ้งหลุนซะซี้ไก่มาสิดตาโหอ่ะเบยอ่ะเลยสรว่าเบยซาติเลยหลุเมยอ่ะไม่อุปินอ่ะสรโหอ่ะไม่อุปินမျိုးบ่อ่ะล่ะเบยอ่ะเลยเมยเนี่ยหาตุ๊กมาไม่ผินน่ะไม่ผินไหนแม้แต่ไอ้แท้โหดิโทษแท้อ้าวเนี่ยนี่บาดิชาเนี่ยหลุสรไม่ติดอูเลยบาပြောอ่ะแม้ไม่ติดหลุจောက်ตัดตายังพี่อเน็ดดิวิ่งหลุฟ้านเลยสรตัวอเน็ดเป็นอเมียนังวึดอเน็ดดิวิ่งหลุฟ้านเลยสรไอ้อเน็ดวึดทาหลุสรพี่แล้วไอ้หลุดิเสียแผ่ไม่ชอบเลยลั้นโจลั้นจาเนี่ยนี่เปลี่ยนลายอ่ะยังจောက်ตัดตาဟုတ်တယ်ဟုတ်တယ်တဲလီအဲ့လိုပဲဖြစ်တော့ပါအဲ့လိုပဲဖြစ်တော့ပါလမ်းပြောင်နေရလဲမဖြစ်နိုင်ဘူးတဲလီရဲ့ဒီနေ့ဟိုနေ့ဟိုနေ့ဟိုနေ့ကိုသွားနေရတနေ့ကိုလေအရင်ကဆိုလို့ရှိရင်တနေ့ကိုဒီဘာမှဒီလိုမျိုးပြဿနာတွေမတက်ခဲ့အချိန်ကြီးကတနေ့ကိုလေမိုးလေးမိုးချုပ်မိုးလေးမိုးချုပ်ကိုတနေ့သွားနေတာမင်းတို့ဒီဘက်ဒီသင်္ကန်းချုပ်အိမ်ကိုမပြင်ခင်နဲ့ကွာသင်္ကန်းချုပ်အိမ်ကိုမင်းတို့မပြင်ရသေးဘူး decoration လုပ်နေရဆိုတဲ့အချိန်ကြီးကdecoration လုပ်နေရဆိုတဲ့အချိန်ကြီးကအဲ့ဒီကိုပဲမသွားစက်သင်္ကန်းချုပ်အိမ်ကိုသွားအောင်လေကြည့်ထားတဲ့အသေးလေးနော်တက်နိုင်သေးတော့ like တက်နိုင်သေးတော့ like ပြီးတော့ share နေတယ်နော်တက်နိုင်သေးတော့ like ပြီးတော့ share နေတယ်အဆက်အသွယ်လေးတစ်ခုခုတော့ပြန်ပြီးတော့ရမယ်ထင်တာပဲနော်အဆက်အသွယ်လေးတစ်ခုခုတော့အခုမာလီမင်းတို့မာလီသူ့ရဲ့အကြောင်းအဆရာမသူ့ရဲ့တငယ်ချင်းသူ့ရဲ့ဘလို့ဘွားဘွားအကုန်လုံးကို like ပြီးစုံစမ်းတာဒါပေမဲ့တစ်ခုပဲစိတ်ကူအားလုံးစုံစမ်းပြီးနော်ယူထားပြီးတော့လေစိတ်ကူယူထားပြီးတော့မဟုတ်တာလောက်သွားမှာတစ်ခုตู้ดันตู้ยวยเลยเนี่ยเลยไส้กูอายุถ่าพี่แล้วเลยไม่หอบแต่ไม่ลุ้นเต้นน่ะหาเอาลุกตัวมาตะคู่เว้ยอะกูก็บ่รู้ผิดเลยสรุปมีบ้าดิญีโกมองตะมาดิอะกုံลงอ่ะวายมิ่ดวายมิ่ดไส้ปูเด้ตอกายอกเด้เนาะลูเปี่ยวเด้ยูเด้ပါမမဟုတ်ဘူးပါမအတိတ်တည်းမရှိဘူးပြီးတော့နောက်တစ်ခုကခလေးတွေကခလေးတွေကွာတိလာအသက်၄၅၀နှစ်၅၅နှစ်၆၆နှစ်ဆိုတဲ့အရွယ်ပါမတိတတ်တဲ့အရွယ်မဟုတ်သူတို့တိရပါလေတိလာစားမယ်လိုချင်တာဝယ်မယ်အိမ်မယ်ဖုန်းကြောင်းမယ်ဒါပဲတိတယ်ကျွန်တော်ဘာမှမသိနော်၅၅နှစ်၆၆နှစ်ခလေးတော်တော်များများအပူလည်းမရှိဘူးအပင်လည်းမရှိဘူးဘာမှမရှိဘူးဘာတော့ကမှလည်းရှိသူတို့တိရပါလေသူတို့စားမယ်ကျွန်မမောင်တနည်းတနည်းအိတ်တယ်အိတ်တယ်ရှိမအိတ်တယ်အိတ်တယ်အိတ်စားမယ်အိတ်တယ်စားတယ်ตั้วแม่ลาแม่ปျော်แม่ป้าแม่ปျော်ป้าแม่ดิเฮ้ฮ่าลุกดิด่าเว้ยด่าเว้ยจม้าอย่าซ้อเราฟงเสร็จดิจม้าอย่าซ้อว่าฟงเสร็จตรุบาเสร็จลงมาเลยเนาะไม่ติดเนาะตรุบาเสร็จลงมาเลยเนาะไม่ติดจม้าตรุเนี่ยตั้วพี่แล้วแทบพี่แล้วไตมินไหลอุ้มเนาะอารมณ์กูเจซุติมาเยแชร์ไปรู้ยาได้เตลี่ดิอารมณ์เลยแชร์ไปจ้ะบาดิเกกูเจซุติมาเยเตลี่รู้เนี่ยอะคู่เฉยมาเนาะตะคู่เว้ยมึงပြောနိုင်တာเนาะนัมเบอร์1ดิอะเพียงใต้ไม่ตั้วจ้ะบาเนี่ยเนาะนัมเบอร์1ดิอะเพียงใต้ไม่ตั้วจ้ะบานัมเบอร์2ดิอายุใส่ดิไม่ม้วยจ้ะบาအယူစိတ်တွေမမွေးကြပါနဲ့အာငါတို့တော့ဟိုလိုလဲဝင်မယ်ငါတို့တော့ဒီလိုလဲဝင်မယ်ငါတို့တော့ဘယ်လိုဖြစ်မယ်โอเคကိုကိုရာရအိမ်မှာဘာလုပ်တတ်လဲဘာမှမလုပ်တတ်ဘူးကဲဒါကတော့ဒီ online မှာတွေ့ရတာပါเนาะသူ့မောင်ပြောက်လို့တော်တော်လေးကြေကွဲနေတဲ့ပြည်သူတရားရဲ့အငွေတန်ဖြစ်ပါတယ်เนาะဘာကြောင့်လဲတော့မသိဘူးเนาะဒါပေမဲ့လည်းခုချိန်မှာတော့ဒီဥပဒေအစ်ကြီးကတော့တော်တော်လေးကို6လနေပြီဆိုတော့တွေ့ရတာပါเนาะဒါပေမဲ့လည်းကျောင်းမင်းကဘယ်လိုပြောထားလဲဆိုတော့ video file အတိုလေးကိုကျွန်တော်ခဏလေးပြပေးခြင်းပါတယ်เนาะတစ်ချက်လောက်ကြည့်ကြည့်လားဆိုတော့သူ့ရဲ့ဒီစမှုမင်းမနေရဥတွေကျင့်သုံးမယ်ဆိုတော့အမင်းညာကြောက်စရာတိတ်ကောင်းတော်တော်လေးကိုရိုက်ချက်ပြင်ပါလေ။ဘာပြောဟိုဒီဥတွေကြီးကဒီဥတွေကပြည်သူလူထုကအခုဆိုရင်ဒီဥတွေကြောင့်ပြည်သူကနန့်ဖြန့်ပြုံလို့တုံလို့ပဲဆိုဖြစ်သွားပြီ။ပြည်သူလူရှင်ထဲမှာတော့ပုံစံမျိုးအရင်းကိုရောက်သွားပြီ။ဒါမဲ့လေပြည်သူစမှုရာဥတွေကြီးဆရာထင်ထားသလိုမျိုးထင်ထားသလိုမနက်ဖြန်တစ်ပတ်ကချက်ချင်းထုတ်ထမ်းမျိုးစစ်ခဲရောက်သွားမှာလည်းမဟုတ်ဘူး။ဒီလေကျွန်တော်မြင်နေကျွန်တော်ပြောပြရတော့သူက process ကြီးအကြာကြီးပဲအခုမှဘဘိုးစင်းဖွဲ့တယ်ဒီနေ့တိုင်းစစ်ခဲစင်းဆက်ဖွဲ့တယ်ဒါတော့သူတို့ဖွဲ့စည်းပုံပြောနေတာပေါ့နော်ဒါပေမဲ့ဒီရန်ကုန်မှာကပေါ်တာဆွဲတွေဆိုတဲ့သတင်းတွေကတော့တော်လေးကိုကြေကြေပြပြကြားနေရတယ်ပေါ့နော်အခုကတော့တကယ် live တွေဝင်နေထွက်လာပြီပေါ့နော်ဖွဲ့ပြီးရတော့မှာပါလို့ဆိုတော့ဖွဲ့ပြီးတော့မှလူစည်းတွေပြန်စစ်တယ်စစ်တာပြီးလို့ရှိရင်သူကဒေတာတစ်ခုကိုဒေတာတစ်ခုထားမြို့နယ်တစ်ခုခရိုင်တစ်ခုကိုဒီဘလောက်ခေါ်မယ်ဆိုတော့ဒီခံမှန်းမယ်လူ9000ဆိုရင်လူ9000เนี่ยဒီမနိုင်ငံရှိတဲ့မြို့ပေါင်းရာပေါင်းများတော့လေ9000ကသူဘလို့ခေါ်မယ်မြို့မျိုးတွေကနေ200ခေါ်မလား50ခေါ်မလား120ခေါ်မလား100ယောက်ခေါ်မလားစသဖြင့်ဒါတွေကချင်းစားပြီးဖြည့်ဆက်ပြီးတွေ့ရတဲ့ချောက်ခုံနေရတဲ့အတွက်အများကြီးချင်းစားနေခေါ်မှာဖြစ်တဲ့အတွက်လူတိုင်းပါမယ်လို့ဖြစ်နေပါဘူးအဲ့လိုကဒါကတော့သူတို့ဘက်ကနေပြောနေတာเนาะအခုလောဆယ်ရောပြန်ဖူဆွေးတော့ကရောက်တဲ့လူတွေကတော့ပြည်သူပြည်သားတွေဖြစ်နေเนาะဆိုတာလေခင်ဗျာ10နှစ်လောက်ကြာမှတစ်ခေါက်တော့ဖြစ်ဖို့မလွယ်ပါဘူးအဲ့ဒါကြောင့်ခင်ဗျားတို့ဒီနေ့အချို့လူတွေနေတဲ့တယောက်ကိုရက်ကွက်တယ်တယောက်မျိုးပါလာပြီးတယောက်မျိုးစုမိထားဖို့ခေါ်လို့
စစ်မှုသွားခန်းပြီဆိုရင်ကိုယ်လည်းကြားနော်ဒါနဲ့ပေါ့များမနှစ်နဲ့ချီအများကြီးကြားလို့ကိုယ်လည်းကြောက်တယ်ကဲတယောက်နှစ်ယောက်ပါသွားပြီးရင်လို့ပြောတယ်နော်ဂျန်တဲ့လူကတော့10နှစ်လောက်တော့ကြာမယ်လို့ပြောတယ်ဟုတ်လားတော့မသိပါဘူးနော်တိတ်ပြီးတော့စိုးရိမ်ရမှာမဟုတ်ဘူးဆိုတော့ယူရင်းချီလေးစစ်မှုထမ်းလိုက်တာသိသွားပါတယ်အဲ့ပြောမှပဲဩခဏဆိုတော့ဟုတ်ပါလားဆိုတော့မသိပါဘူးအဲ့တော့စစ်မှုထမ်းကျင်လို့တော့ပြီးပြီးတော့ကျွန်တော်ထမ်းကျင်လို့ပါဆိုစင်းပြည့်သွင်းမယ်လို့တော့ပေါ်ပေါက်လာနိုင်လို့ရှိပါတယ်ကဲဗီဒီယိုလေးကဒီလောက်ပါပဲเนาะအဲ့တော့လောလောဆယ်တော့ဘီသူဘီသားတွေကတော့စိုးရင်ပူပန်နေရိုက်ပါเนาะခုလိုမျိုးအချိန်မှာလူပြောက်သွားရဲဆိုတော့เนาะဘာကြောင့်လဲဆိုတော့အဖြေတော့မထွက်သေးဘူးเนาะတကယ်လူများရှိတယ်ဆိုရင်ကျွန်တော်ကွန်မန့်မှာရေးပေးသွားပါအောင်เนาะကျွန်တော်လည်းတကယ်တော့ဘာကြောင့်ပြောက်လဲဆိုတော့မသိသေးဘူးเนาะဒါပေမဲ့လည်းဖြစ်နိုင်ခြေရှိတဲ့အရာတွေကတော့လောလောဆယ်ဒီဥပဒေသိကြောင့်လည်းဖြစ်နိုင်တယ်ပေါ့เนาะဘာလို့ဆိုတော့သူပြောတဲ့ပုံစံအရဒီသင်္ကန်းကျွန်းတဲ့ဒီလဲတန်းနဲ့သူတို့တွားနေကြတယ်ပေါ့เนาะဒီရန်ကုန်ထဲမှာဆိုသိဝေးရလဲမဟုတ်ပေါ့เนาะအဲ့တော့တခုခုအဖြေတည့်ရလူတွေရှိတယ်ဆိုတော့ကျွန်တော်ကောမန့်ရေးပေးသွားပါအောင်နော်ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ထူးခြားတဲ့သတင်းတွေရှိတယ်ဆိုရင်လည်းကျွန်တော်ထပ်ပြီးတော့တင်ပြပါမယ်နော်အားလုံးပဲ God bless you all